today, not able to continue with the development for Ching and Dani, I'm sure you're going to talk about it.
အကောင်လုံးနားလည်နိုင်မဲ့ program တစ်ခုကိုကျွန်တော်စီစဉ်ပြီးတော့ short video လေးနဲ့ဆောင်ရွက်ထားပါတယ်ခင်ဗျာ။အဲ့ဒါဆိုရှင်တို့ပါပါမယ်ဆိုရင် Facebook ကိုလို့တော့လည်းအာ number of password ကိုလို့ဘလို့တင်းတင်းလည်းဘလို့အာလုပ်မလဲ number of ဟို sensitive information ပေါ့နော်ဟိုတည်းရေးချင် information တွေဘလို့တင်းမလဲအကောင်လုံးဒီလိုတိုင်းပဲဆိုတော့ဟိုဒီတော်တော်များများကဟို Facebook account ဖွင့်နေမယ်ဆိုရှင်စံပြီးဒီဖုန်းဆက်မှာလုပ်လိုက်တာတော့ဘာဖုန်းကဖုန်းနဲ့လုပ်လိုက်တာဆိုတော့ဒီအချိန်လေးကကျွန်တော်နိုင်ငံမှာတော့ဖြစ်မနေအခုချိန်ကိုတွေ့နေတဲ့အချိန်လေးဒီကိုဒါကျွန်တော်တို့ကတော်တော်နိုင်ငံတွေပေါ့နော်ဒါ education ဟို educate လုပ်ပေးတဲ့ဆိုတော့ဒါမျိုးနဲ့ကျွန်တော်တို့စီစဉ်ထားပါတယ်နော်တော့ဒီ target ကတော့ကျွန်တော် short video လေးပါကျွန်တော်ဘုံဘုံမပြရတော့ဘူးဒါနဲ့ sorrysorry to not link up or to not bit of our talking that when take yummy point ya le so ma now เราတို့အနေနဲ့အခုseason ထားတာကျွန်တော် website မှာလည်းထားပါတယ်ဒီနေ့တူပဲကျွန်တော် mobile ကျွန်တော် app မှာလည်းထည့်ထားတယ်ထည့်ထားပြီးတော့ဘယ်လိုလုပ်လို့ဆိုတော့ကျွန်တော်တကယ်ကိုလူတိုင်းနားလည်နိုင်မဲ့ customer တိုင်းနားလည်နိုင်မဲ့ရွာလူပါနားလည်နိုင်မဲ့ကျွန်တော်တို့ information တွေကိုကျွန်တော်ထည့်ထားပြီးမှာပါဆိုတော့ဘယ်လိုလုပ်မလဲ online safetyကျွန်တော်တို့ဘလို့အကြုံနဲ့ဆိုတဲ့အမျိုးလေးကိုကျွန်တော်တို့စဉ်းစားထားပါတယ်ခင်ဗျာ။အဲ့တော့ဘလော့လော့ဆယ်ဆိုရှင်တော့ကျွန်တော်တို့အားလုံးမောင်းဒီ3လောက်ကိုကျွန်တော်ဒီ program နဲ့train ပြီးပါပြီ။အဲ့တော့ဒီကြေးရွာတွေပါတယ်ကျွန်တော်လုပ်နေတယ်။နောက်နေရီလည်းကျွန်တော်ဆက်ဆက်ပြီးတော့တူချက်တို့ကျွန်တော်ဆောင်ရွက်နေပါတယ်။အဲ့တော့ဒီအားတွေမဟုတ်ပါဘူးခင်ဗျာ။ကျွန်တော်တို့ဒီနဲ့ဒီနဲ့ partner တွေနဲ့လည်းတွဲပြီးတော့ညောင်းကြပါမယ်ကျွန်တော်ဆက်ဆက်ပြီးတော့ digital literacy ကိုတူချက်တို့ဆောင်ရွက်ဖို့စီစဉ်ရှိပါတယ်။ဘာဖြစ်လို့လဲဆိုတော့ကျွန်တော်အနေနဲ့ကလည်းဒီ responsible operator ရောက်အနေနဲ့ဟို digital literacy တကယ်အရေးကြီးတယ်လို့ကျွန်တော်ယူကြည့်ပါတယ်။အဲ့ဒီအတွက်ကြောင့်ကျွန်တော်အနေနဲ့ရှေ့ဆက်ပြီးယူပါတယ်။ဒီမှာ အခုလိုမျိုးပြောကြားပေးသွားတဲ့ဦးတင်နိုင်ထွန်းကိုကျေးဇူးတူပဲတင်ရှိပါတယ်ရှင့်။အခုဆက်လက်ပြီးတော့ဒီလိုမီဂရေးရှင်းပရီဇန်တေးရှင်းအကြောင်းကိုဆွေးနွေးပေးသွားမှာဖြစ်ပါတယ်ရှင်။ဆွေးနွေးပေးသွားဖို့အတွက်ဘုဆောင်ရည်ရဲ့စက္ကရေးဝန်ကြီးဌာနမြို့တော်ဆိုင်ဘာလုံးကျောင်းကြီးညွန်ကြားရေးဦးဦးရှင်းနိုင်မှုကိုဆွေးနွေးချက်ကိုဖိတ်ခေါ်ပါရှင်အားလုံးကအဲဒီမဲ့လက်စားကြဖြစ်နေရှေ့ရလဲဒီရောက်ရောက်တာကြတော့ဒီမှာတော်တော်လေးတော့အချိန်ရနေပြီ။အဲအဲ့ချိန်လို့ကျွန်တော်နည်းနည်းပို့ပြီးတော့၆ရက်ပြီပါ။အခုကျွန်တော်ဟိုပါတော့ပြင်ပြပြောင်းလောက်စားတော့တော်တော်များလေးသိရှိနေမှာပါ။ကျွန်တော်တို့ဒီအော်တိုဘာ၁ရက်နေ့မှာမြန်မာနိုင်ငံ၃လုံးလုံးမှာဒီ Unicode ကိုတောင်းတဲ့တုံးဖွဲ့ဖို့ဆိုပြီးတော့ကျွန်တော်တို့ပို့ဆောင်ရေးစတဲ့ဌာနရဲ့ကျွန်တော်နိုင်ငံကပြင်ကြုတ်ဒီပတိနဲ့ပူအောင်ပြီးတော့ကျွန်တော်တို့ဆင်ုံမြင့်တင်ပြီးဖောင်းနေရရှိပါတယ်။ကုလားမမဆိုရင်လည်းကျွန်တော်ဒီ Unicode ပြောင်းလဲရေးဆိုင်ရာ Ambassador တွေခန့်အပ်တယ်။ဟိုသင်စားတော်ကြားတဲ့ Celebrity တွေက Ambassador ခန့်တယ်။အဲဒီဒီလူများပြီးရပြညာရှင်တွေကိုလည်းခန့်ပြီးတော့ကျွန်တော်ဆောင်ရွက်နေတာ။အဲတော်များလည်းသိရှိပြီးဖြစ်မှာပါ။အဲအဲ့လိုသိရှိပြီးဖြစ်တဲ့ဖြစ်တဲ့အချိန်မှာချိုးလဲ Unicode ဆိုတာဘာလဲ။ဒီကိစ္စလည်းရှိပါမယ်။ချိုးလဲမသိကြကြဖြစ်ပါ။အဲ့တော့ကျွန်တော်ဒီမှာအချင်းရောပြီးတော့ကျွန်တော်အချိန်ကိုလည်းကတ်ကြတော့ဒီအချင်းရောပြီးတော့ကျွန်တော်ပြင်ပြလို့လာပါတော့ Unicode ဆိုတာဘာလဲပေါ့နော်ဘာဖြစ်လို့ကျွန်တော် Unicode ကြောင်းကြပါလဲဒီအောက်ဘက်တရားမှာအချင်းတစ်ပြေးကြောင်းကြပါလဲဆိုတော့ကျွန်တော်အချိန်လေးကျွန်တော်ပြင်ပြပေးအောင်ဖြစ်ပါတယ်အခုပြင်ပြတာကကျွန်တော်မြန်မာနိုင်ငံမှာဒီ Unicode စတင်လာခဲ့တဲ့သမိုင်းဖြစ်စဉ်ဖြစ်ပါတယ်ဒီ1995ခုမှာကျွန်တော်ဒီ Unicode ကွန်ဆိုရှီယံကိုဒီ Michael Ivasinga ဆက်ပြီးတော့ဒီမှာဒီဆုံးတဲ့ပတ်သက်ပြီးတော့ proposal ဆက်ပြီးတော့ပြင်ခဲ့ပါတယ်ကျွန်တော်ဒီမှာ
ဒီကနေ့ကျွန်တော်တို့ဒီကျမ်းမာပါတယ်ဆရာတို့တောင်းပြီးတော့ခွဲခံပြီးတော့မှစပြီးတော့ဒီယူနီကိုနဲ့ပတ်သက်တဲ့ချက်လက်တွေကျွန်တော်တို့ဒီမှာနေမှာစပြီးတော့ယူဒီချက်ပြီးနိုင်ခဲ့ပါတယ်အဲဒီအနေမှာစဉ်းကျွန်တော်တို့ပိုဇက်ရှင်မှာကျွန်တော်တို့ဒီပရိုပိုဇယ်တွေကျွန်တော်တို့အမှန်တော့ပြီးတော့ကျွန်တော်တို့ဒီဟိုကတော့တဲ့အဲပိုဇော်ထုတ်လုပ်တာပါအင်ဂျင်နီယာရှင်တွေဖြစ်ပါတယ် အဲ့ဒီကနေမှာကျွန်တော်တို့ပြည်ချင်းရတယ်ဒါတွေကကျွန်တော်တို့နှစ်ထောင်နဲ့သုံးခုမှာဆိုလို့ရှိရင်ငွေနိုင်ငံမှာဒီလိုပို့ကိုကွန်ပျူတာတက်ဖို့တဲ့အဲ့ဒီဘောနော်နဲ့လမ်းဝဲပရိုဆက်စင်ကိုကျွန်တော်တို့ကဒီမန်ပရိုဂျက်အော်ဂနိုက်ဇေးရှင်းနေနဲ့နိုင်ငံတော်ရဲ့ဥက္ကဋ္ဌနဲ့စာပြီးပေါ်ကြီးနိုင်ခဲ့ပါတယ်။ငွေနိုင်ငံကဒီကုအခြေအနေတော့ကျွန်တော်တို့ထန်ထောင်းတဲ့စပ်ဖို
ဒီလိုချင်းဒီ operating system တွေမှာကျွန်တော်တို့သုံးသပ်လို့ရပါတယ်အဲ unicode ရဲ့အားသာချက်တစ်ခုကပါတယ်ကျွန်တော်တို့ပြောမှာအဲ့တော့ဒီ
เราว่ามันจะทําให้ลูกก็ได้พอเราทําให้ลูกก็ได้แต่ถ้าเกิดเราดูว่าทําเสร็จมาก็ไม่ได้เนาะคือว่าเราโอซีอ่ะพอแซมพัดไล่แซมพัดไล่จนมากูว่าใต้ลูกจากลูกแต่พอเลยดีเทสนี่เนี่ยเราก็มาดูจนมาทําเต็มไปไหนเนี่ยเราก็จะมาหาอะไรดีหมอคือจะมาที่จะให้หาอะไรดีอะไรก็ใช่ไม่ต้องเตรียมที่ดีมาชิ้นการเนี่ยคือเนี่ยเราดีกว่าเราสุดเลยเราพอไปพอดีไปก็เราลงไปไหนเนี่ยพี่ไว้เนี่ยเราสั่งให้ดูเลย ว่าจะเราดีเจนเลสาโกที่ด้านส่วนเนี่ยที่ผิวของเราเนี่ยเราโยนอะไรส่วนนี้เราดูที่ดีกว่าส่วนนี้เราดีกว่าเราดูด้านในตัวใดส่วนนี้ซาดีกว่าเราดูที่ไหนแล้วดูฟังเสียงเราดูที่อัตราเด็ดฟังเสียงเราดูตรงนี้ใช่ไหมเราไม่รู้เราโยนอะไรที่ดูด้านนั้นเราทำอยู่มาเนี่ยที่นี่ก็ต้องในทางตัวก็พยายามทำดีใช่ไหมแล้วเราก็จะรู้ที่ผิวของเราเนี่ยตรงด้านในส่วนนี้ทำไง ดูดีดูดีแล้วก็ยังดีใช่ไหมอาจจะเราสู้ว่าที่นี่ก็เลยองศาแบบนั้นดีที่เปรียบว่าจะเราสู้ว่าชนะสัญญาเราอะยังในตรงเส้นเป็นใช่ไหมเอาดูว่าแบบนั้นเราได้ยินดูได้ยินอะไรเราอย่างในตรงเส้นเราบุสิ่งสำคัญที่สุดใช่ไหมแล้วเราจะมาชิมอ่ะที่นี่ก็มีการเราสมัยจริงก็จะเจ๊ใช่ไหมครับไอ้มาม่าจะมาดีเวชมาที่นี่ก็ให้แต่เนี่ยที่นี่ก็ความบุ ตรงเส้นแบบสูงชิงยองพายุทับดูอยู่ในสูงชิงแล้วรถที่มาเข็นย่าหายได้สรุปว่าตัวนี้มาลายตัวเบาไว้แต่ว่าช่างคุยละสี่ละที่เราบอกว่าสี่ละตั้งที่ได้ทันทีตรงไหนเนี่ยคุณได้ตรงไหนตัวนี้มาลายย่าได้ตรงไหนเนี่ยที่ออกเดือดกันได้ที่คนนั้นเจ๊ชิ้นสุดเลยที่โอเชียเนี่ยเราสังเกตไปแล้วที่พายเราเราเซฟลงไหนเนี่ยเราจะสังเกตสังเกตสังเกตได้ที่ไหนเราเราเราไม่ต้องมีอะไร แล้วเราดียูนิโก้ก็เราพี่ว่าทศวรรษที่ย่างกันตรงนี้จะมีชีวิตโลกยุคสากลเอาแสนจะมาทำในงานการว่าอายุสูงวันที่เราเสพโพสิบเนี่ยตลอดว่าจะเข้าบ้านเราหมาชีวิตภาษาเข้าบ้านเอาหมดว่าอยากแสนคู่หนึ่งนะตัวแต่เราไม่ได้ชีวิตโลกแต่เราอยู่มาในงานเนี่ยแสนชีวิตเฉยดีโก้เนาะอันนั้นแอสอายุสูงไอซีวันที่เราเสพโพสิบทุกคนมีแสนที่เนี่ยตลอดมาในงานแสนเฉยแต่มาถามดีโก้ใช่ไหมเออเราหมดตลอดว่าดียูนิโก้แสนบุญไรน่ะทาร์เรทพ่อหนูตรงเส้น จริงอาชีพเราลงเงินมาในเงี้ยดีการศึกษาเราคนดูดูดูผมทำอะไรมาทำกูอยู่ไหนมาใช่ไหมเออคุณเจียร์เราอารมณ์ประเทศเดียวกันที่เรื่องจริงมาเรียนเรียนอย่างนี้จ้ะเรียนอย่างนี้เราทำทำไมที่มาเราจะมาภาษาสังฆ์งามอยู่เนี่ยที่รู้จะทำอะไรเพราะว่าต้องมาเราจะรู้อารมณ์ทัศน์ใจที่รู้ทุกที่ใช่ไหมเราคุยเราจะรู้ ใช่ไหมอันนี้ก็ตั้งแต่ชีวิตมาใช่ป่ะล่ะใช่ป่ะเนี่ยทำมองใช่ป่ะเนี่ยทำอุ้งใช่ป่ะเนี่ยทำอุ้งใช่ป่ะอ่ะดีสักการะนี่ก็เต็มท่าเลยแต่เส้นเนี่ยอย่าตอนนี้อันนี้จะมาจะลองเสียงดีกว่าอ่ะแล้วไปเรื่อยๆตลอดดีนี่ก็ต้องไปเรื่อย ยามาบาลังกาทุเรนโอเคเนี่ยจำรูปยามาในยามาชีเร่ไทยนาบาลังกาอาลูมันรู้ตัวเองตามในเนี่ยมีท่ามีจำรูปยามาในเนี่ยอันนี้มันรู้ดั้งหมดเลยนะเราพังอยู่ว่าเอ๊ะนี่ก็มันเหมือนกันอยู่เนี่ยดูเรื่องปูมีว่าตัวพี่เราเนี่ยใช่ป่ะเนี่ยจำรูปยามาในเนี่ยมันจะไปดูดีกว่าคุณรู้อยู่ที่นี่ก็เนี่ยพัฒนาบีออกชีวิตยามาบีตัวเองอยู่ยังไงบ้างที่สุดคือจะใช้ชีวิตเช่น เราไม่ได้อารมณ์อะไรชีวิตก็เนี่ยพัฒนาบีออกแต่ทำไมแค่อันเชิงกูเลยเราเรียนกูมาบีลงที่บ้านเชนเราคุ้นเคยอ่ะเอาทุกวันละที่มีการรู้จักในงานนอกอยู่ทางเนี่ยต้องใช้ยี่สุเรียเจ้าเนี่ยบีออกต้องอยู่ยี่สุเรียไว้ที่กูเลยที่นี่บีลงมาไว้บีลงมาอยู่ตัวเราที่ทำบ้านเชนเราอารมณ์ไหมเอ็งยี่มาสักทีบีออกชีวิตก็กูเจ้าบีออกต้องจับบุตรกูอารมณ์ดับกูได้เท่าไรบ้านเชนคือสิ่งที่เรา ดูดีเอาไว้ที่สิ่งนี้เนี่ยส่วนนี้เป็นสิ่งที่ไปเช่นแล้วเขาสิ่งนั้นเราดูมุกคนยังต้องดูสิ่งใส่ละเรื่องเช่นเขาอยากสวยเขาสิ่งนี้ต้องมาเช่นไปเช่นที่สุดนี้เป็นมามาดูรายละเอียดอาภิบาลเมื่อจิมิงาโร่เอลดีแพนมามาเรียนจินไรเดอร์ดิจิทัลวุฒิชิกทอมพีจะไปเช่นอีสานสันนิษฐานกูเพิ่มความยากที่เช่น
ဒီနေ့ကျွန်တော်တို့ဒီနေ့ကျွန်တော်တို့ဒီနေ့ကျွန်တော်တို့ဒီနေ Legal Advisory Team of the Special Economics and Management Committee, Vishal Consent Nirmal, Member of Honorary CEO, Ume Tisan Yoting, Senator Gulisa Sonny Pita Parishin. Head of Corporate Responsibility, Talking to you, for our seminar, thank you very much. Salavidi Kozinagaro, Uirumi Mama, Head of Corporate Communications, Ujit Naitongo, seminar, thank you very much. Cyber Security Expert, Umar Pongyengo, Senator Kupika Waishin. And then, Rajin Minashi, Trump Media Vice Singo. Moderator님의 상여빔에 AOT만 Managing Director 우체종이고 열병 퀸기 마신 ဒါကြီးပေါ့နော်ဆက်ဆက်နေနေတဲ့လူပွဲကြမှာဘယ်လိုရမလဲကျွန်တော်တို့မင်းကြီးပါပါတယ်နော်မင်းကြီးပါလို့မင်းကြီးပါပါတယ်ကျွန်တော်ဆိုတော့ဒီနေ့ဟိုဆွေးနွေးရမယ့် ဒီပါဒီပွဲမှာတခုခုကျွန်တော်ဟိုဂျာဗီယာပြောနေတာကတော့လောလောဆွေးနွေးစီစဉ်ပါတယ်တချို့အမြင်ယူဆတွေကတော့ကျွန်တော်ထင်တယ်ပင်တိုင်းကပဲအွယ်စီအဲ့လိုမျိုးသက်သက်ဟိုမျိုးပေါ့နော်ကိုထဏာဆိုင်ရာတွေပါကြပြီးတယ်စီဇန်လာနဲ့ပညာရှင်ဆန်ဆန်တွေ့နေတာဖြစ်တဲ့အတွက်လောလောဆွေးနွေးမှုတွေပါဘောဒီရှိနေရှိမဲ့ဟာဒီကျွန်တော်တို့ဒီပေါ်မှာဟောဒီကိုနဲ့ဖြေတဲ့ဟိုမျိုးဖြေခံတာလည်းကျွ
ဒီထားတာလည်းကြည့်ရဆိုတော့ကျွန်တော်တို့ကျွန်တော်ဆင်တယ်အဲ့တော့ရေးပြီးတော့ကျွန်တော်တို့ခေါ်ပြီးဆိုရင်တော့ကျွန်တော်တို့ဘုံပြေးပြီးတော့အားလုံးပေါင်းပါတယ်ဒီလိုလို့ဟုတ်တယ်ဖြစ်ပါဘူးအဲ့တော့ကျွန်တော်လည်းရှိရှိတယ်ခက်ခဲတယ်ဒီလိုဖြစ်ရှင်းတဲ့နဲ့နိုင်ငံတော်ပိုင်းပြည်ညာရှင်ပိုင်းဟိုမှာဥပဒေပိုင်းတက္ကီပိုင်းတော့ခါဒီမှာလည်းကျွန်တော်တို့ပညာရှိတွေကောင်းကောင်းတွေပ
ကျွန်တော်မှာလို့အရင်လဲဟိုဘယ်လိုခေါ်မလဲဟိုဟိုဒီရက်ဆုံးကျွန်တော်ကိုရဲနိုင်မှုနဲ့ကျွန်တော်စတယ်ပါနော်ကိုရဲနိုင်မှုနဲ့ပြတယ်ပါတယ်အဲ့တော့ကျွန်တော်ပြည်တဲ့နိုင်ငံကျွန်တော်ပြည်တဲ့ဟာပေါ့နော်ကျွန်တော်နိုင်ငံအနေနဲ့ဖေးစုတ်စပြီးတော့ဒီနိုင်ငံ
ကျွန်တော်တို့ကတက်တနာသာဟိုအများနဲ့ကျွန်တော်ပြောလို့ပြောတာရှိပါတယ်အဲ့ဒါဘာလဲဆိုတော့မြန်မာမှာကျွန်တော်တို့ကကျင့်လို့မရဘူးเนาะအဲ့တော့ဒီကျွန်တော်ဆိုရှယ်မီဒီယာအကောင့်တွေလာအကောင့်ပုံးတွေရောအကောင့်စစ်တွေရောတန်းသားတဲ့လောက်ရှိနေတဲ့အချိန်မှာဘာဖြစ်လို့သူတို့ရဲ့စာပိုင်းကိုကျွန်တော်တို့ကဒုက္ခလိုက်ရေးရှင်းလောက်ပြီးတော့ကျွန်တော်တို့ရဲ့အုပ်ချုပ်မှုကျွန်တော်တို့မှာရှိတဲ့ဥပ
라고 동안에게 보낸 이폼 여신의 외신 폼 주신 아내를 그래서 만난 교제 라고 같이 준비할 때가로 대신 다음과로 이가 7만에 대한 공수의 목표도 아니 언젠에서 긴거 플랫폼에서 긴거 그럼 언젠에서 긴소리에 대한 우틴을 했던 날이 바로 이 언젠에서 했던 날이지 그럼 오늘 들어가고 최근에 중예야 웹지 스와이야 하이 웹지 영향이야 하이 웹지 최근에 바로 이 언젠에서 빛같이 그래서 일본에 맞고 중국에 멀리다 말해 그러네 구제는 또 가게 돼 에이리아 들어가 권해서 레귤레이션을 발령 권해서 구축이 들어가 레귤레이션을 넣는다. 그리고 대안의 문이 하나 넘어가라 부산사도의 문이 하나 넘어가라 에이리는 꼭 잘해 말이면 에이 권해서 레귤레이션을 넣는다. 그래서 나는 요동아 구축이 사이리하라 그러면 이제 그거 보자 그냥 얘기해 그냥 얘기해 그리고 로엘에서 보자 말이 시비다사도의 우브리에 그러므로 우리 하나 내려가 넘어 우리 하나 내려 돌아가 이거는 레귤레이션으로 여기로 시에 페이스북으로 돌아가 오퍼레이터로 돌아가 또 이 라이센스냐 IS로 돌아가 그러므로 용자 또 페이스북으로 돌아가네 내년 뭐 때는 책 가네 아유 바기 내년에 자러 가고 이거 보내줄 거야 나도 전화해 주면 제대로 와서 ตรงนี้ได้ทําเรื่องอะไรกันอย่างเงี้ยนะครับสมมุตินะอย่างนี้ในยูเรียก็คอนเทนต์เนี่ยตัวว่าได้ได้ชื่อเรื่องอะไรครับได้ยูเรียก็มาที่จะซึ่งได้ได้คอนเทนต์อยู่พวกอยู่ที่เราเนี่ยเป็นสิ่งที่เราจะซึ่งจะมาลงในว่าในที่ชื่อสูงแต่มาแต่ว่าในที่เราเนี่ยได้ไปตัวคันเนี่ยนะเราได้ไปอยู่ไอ้ไฟล์มันจะเราที่เนี่ยจะเราถ้าบิดเราจะเรามีสิ่งเดียวเราอุปมาเนาะอุปมาตรงนี้เทคนิคเนี่ยก็จะอยู่ในระดับที่พี่ๆเนี่ยช่วยพี่ๆเนี่ยใช้ได้ไอ้มาตะไปหมดเนาะไปก็รอยูสเซอร์ซีเนี่ยตรงนั้นเนี่ยมาช่วยพี่ๆเนี่ยก็จะเก็บเนี่ยก็จะช่วยตรงนี้หมดเนาะไปเอาได้ผู้พี่ๆเนี่ยรู้สิมาผู้ชื่อตัวเนี่ยผู้ชื่อที่ทําสิ่งเนี่ยหมดเนาะเทคนิคเนี่ยสลูชั่นนี่สิ่งเนี่ยแล้วไหนก็รอซัวอันนี้เนี่ยเนาะนะครับเดี๋ยวดูก่อนเดี๋ยวเราดูเดี๋ยวจะอะไรสิ่งเนี่ยเทคโนโลยีเนี่ยสุดที่จ
เทคโนโลยีเนี่ยพยายามเรียนรู้ในเรื่องของเทคโนโลยีเพื่อที่จะได้เราเรียนรู้ในเรื่องของเทคโนโลยีเนี่ยพยายาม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 เรียนรู้ในเรื่องของเ
ဒီမှာမှာဒီလိုဆိုပြီးကျွန်တော်ရှိပါတယ်လို့ပတ်ကက်ရေးကျွန်တော်ရေးပါတယ်။ပြီးတော့မားကတ်တင်တောင်ပြရအောင်လို့ဆိုပြီးအဲ့ဒါကျွန်တော်တို့ကမလုပ်လို့ဆိုရင်တော့ segmentation လို့လည်း segment ကိုလည်းပြီးလို့ရှိရင် position လုပ်တယ်ပြီးရင်အကောင့် target လို့ပါတယ်။အဲ့တော့အကောင့်ကဘာလဲဆိုတော့ user ID နဲ့ user တုံးဆိုပြောရမယ်ဆိုရင်ကိုယ့်ရဲ့ information ကို share ရတဲ့အပေါ်လို့ကျွန်တော်တို့က type သွားပြတာလို့ဒါ
Facebook team
bo bo messenger ma tu kong yu twa pi lo ma messenger ni ma ngwe chi de ngao ngwe block pi lai sa ma nyat ni ja pi me 5 thing pi policy le 3 thing pi dilusi le 4 thing pi ne elo myo sui chano lu wa da yo schedule yai pi lo di singapore ko chano lu wa ho lan pi lo pyo lai lu shi singapore wa long wa phyo cha pi a di kong wa ro a chan phet lo yu sa ba de let net di khyan ni ne chano lu wa through ko ဟို တင်းပြ လိုက်လို့ရှိရင်အဲ့ဒီစင်ကာပူတင်းကတော့ဒါလက်ရှိဟိုကျွန်တော်တို့အခုညပေးနေတဲ့ဟာမျိုးပေါ့နော်ဒါအတူကွန်မြူနတီစတန်ဒတ်နဲ့ကိုက်ညီတဲ့ဟာမျိုးပေါ့အဲ့လိုတော့မကိုက်ညီဘူးဒါပေမဲ့အစိုးရအဖွဲ့အစည်းကိုသုံးဖို့ပတ်စနယ်ပေါ့နော်လူကြီးဟိုပါပေါ့ဒီလူကြီးပိုင်းအထက်ရာရှိကြီးတွေပေါ်မှာအထက်ကဟိုနိုင်ငံတော်အကြီးအကဲတွေအဆင့်တွေအပေါ်မှာအကျွလွန်တဲ့ဟာမျိုးတွေကြတော့အဲတော
ဒီလိုလေးပဲဟိုစိတ်လျှော့ပြီးတော့မှအာဒါကတော့ရှိမှာပဲဆိုတာမျိုးနဲ့တွားလို့ရပါမယ်လေတကယ်ကိုကိုယ်တိုင်ကခံရတဲ့သူဖြစ်ခဲ့ရေဒါကြောင့်လဲသူကမိသူမဆိုတော့နည်းနည်းတော့ဟိုပြဿနာတော့ရှိမှာပဲအဲတချို့ဟာတွေလဲဟိုကုညီတာမျိုးတွေလဲရှိလို့မကုညီနိုင်တာတော့ဟိုခံမြန်များဖြစ်ပါတယ်အဲတော့ကျွန်တော်တို့ကအဓိကထားပြီးတော့ကကျွန်တော်တို့ကဘလို့ကာကွယ်မလဲကာကွယ်မယ်ဆိုရင်နေရာမှာတော့ခု
เราได้เราก็ดีจะเนี่ยพวกสีดีเลยเว้ยดีปูเอ็มพีดีเลยปูสองสัตว์ตัวนี้เลยเออตัวเราเมียมาเวนัสสีลบไปเออเราได้หาดีก็ดีที่เป็นยาเมียมาปีลีลีจันรู้ปีดูรู้ก็โอ้เมียเมียโอ้ช่องจีนช่องเจ็บบุนี่แหละเนี่ยเมียมาอยากเลยวะเนาะเราจันรู้เลยเออพวกเราเมียมาจันรู้ดีสัตว์ตัวนี้กี่สาวเว้ยจันรู้ตัวเราเมียมาพิโอบาร์เลยเออชีชีก็เป็นเนี่ยมาเลยเว้ยดีเว้ยพิโอบาร์คุณเลยจันรู้ดีเว้ยพิโอบาร์เว้ย มาจากเลสโรว์นอกจากคลีเรียที่พี่ตั้งจีลาดีเนี่ยเดี๋ยวเวนัสอันเนลี่เนลี่ดิเพตนาเรียพี่เลยพี่เลยว่าเว้ยอะกูมันจะไปมาหน้ามาทางอะไรอะไรดูกะกูยันดีไปกูหน้าทางมีอะไรยังไปเว้ยพี่ดาจูจูดูกูจำมาบ้าเว้ยไอ้รอหน้ารอนี่แม่จันรู้ว่าดิสจูเรดีโดมาเบียวรู้โดไม่ยาบ้าวเออหน้าทางมีเดลูหน้าทางไรเดดูรีตัวก็รอจูชิเม่พี่ตัวเชอรินปูลูกเป็นไงปูบีโออะไรมีดาจูอะไร วงไว้อัดตัวกูบุญยอจูเจือบุญยอสินัยมาเลยโอเคที่การเราจันรู้ว่าบลูเบสชิบชิบจันรู้รีจูสโลเมจันรู้จูเด็กเอาไว้เมจ่าเรื่อยพิลาเรื่อยปมมาจันรู้ตั้งแต่ไหนก็ชอบชาบิโอจอนเอลล์จันรู้สองเว็บจันรู้มีมาเลยครับเจริญเต็มมาเลยอ่ะจันรู้จันรู้เซฟปีรอไอ้คนอะไรยามุจิเลพิโอวาระปอนะที่เอฟโอเคซีปอจันรู้ดีเอฟโอเคมีดีต้องเสวยเดจันรู้ดีโซเชียลมีเดียเย่ต้องเสวยคอนซูมาปอ เออจันนรุดีพิจารณาดูเยี่ยดีเอฟโอเคซีดูดีดิจิทัลลิทเรซีอ๋ออาจจันนรุดคาดีพาสเวิร์ดบางอย่างด้านเนี่ยประเทศไฮเจนอ๋อเราคาดจันนรุดีตู้เยี่ยดีดูดีอันเนี่ยยาวเนี่ยปอนะรีสเปคที่แบบเช่นเดียดีออนไลน์คอมมูนิตี้เยี่ยคนอ่านคอมมูนิตี้สแตนดาร์ดเยี่ยปอนะดามิวรีที่แบบมาจันนรุมาพี่อยู่จันนรุมีเจมาเลยปอนะมาพี่เรียกคนอ่านว่าไม่ได้กล่าวเลยที่ไปนี่มาเทรนนี่ดีดีเอฟโอเคซีดีทาวเช่าเจ้าหนี้เนี่ยดูจ่าเลยปอนะเ
ဒီကျွန်တော်ထင်တယ်မြို့ဟာတွေမှာလည်းနေပိုင်းဆိုင်နေကျွန်တော်ရန်ကုန်တို့ဘာတို့ကတော့ဒါမျိုးပွဲတွေနဲ့တော့ထီးထွင်းမှုတွေများတာပေါ့အဲ့တော့ဒီလက်ရှိကျွန်တော်နောင်းနေတဲ့လို့လက်ရှိလုပ်နေတဲ့ဟာတွေရဲ့ဒီအဖို့ကစီနဲ့အခုပို့ပြီးတော့အရေးကြီးလာတဲ့အချိန်တွေမှာပေါ့နော်ဘယ်လိုပို့ပြီးထိထိရောက်ရောက်လုပ်ဖို့ပေါ့နော်ဆိုရှယ်မီဒီယာ on social media ပေါ့ Facebook ပေါ့ကပဲပြန်လုပ်တဲ့
social media ye di risk တွေကို short cha ဖို့ ဆိုလို့ရှိရင်ခုနကတော့ ဆရာပြောသလိုပဲဒီ education အပိုင်းကတော့အများကြီးအရေးကြီးရဲ့လို့ချင်ပါတယ်အဲ့တော့ဒီနိုင်ငံတော်တော်များများမှာပေါ့เนาะကျွန်မလိုက်ပြီးလေ့လာကြည့်တဲ့အခါမှာနိုင်ငံတော်တော်များများမှာဒီ fake news တို့ hate speech တို့ကိုဘယ်လို tackle လုပ်ကြသလဲဆိုတော့နီးလန်းနေတာဒီနိုင်ငံတော်တော်များများမှာသူတို့ကိုယ်တိုင်လည်းအဖြေရှာနေကြသေးပါပြီးတော့သူတို့ကိုယ်တိုင်လည်းပြီးလဲပြီးတော့ဒါမလွယ်ဘူးဆိုပြီးတော့တုံ့ပြန်ပြီးသုံးသပ်ကြတာပေါ့เนาะဆိုတဲ့အခါကျတော့အဲ့ဒီမှာ angle သုံးခုကျွန်မတွေ့ပါတယ်တခြားနိုင်ငံတွေကိုလည်းလေ့လာကြည့်တဲ့အခါမှာပထမ angle ကကျတော့ဒီ legislation အပိုင်းပေါ့เนาะဆိုအဲ့ဒီဟာတွေဆိုလို့ရှိရင်လည်းဒီဆရာကြီးလည်းဆွေးနွေးပြီးသွားပြီးနောက်ပြီးတော့ဤပညာနဲ့ချိန်ချုပ်တဲ့အပိုင်းနေအဲ့ဒါဆိုလို့ရှိရင်လည်းဒီကဆရာကြီးပါပါတယ်နောက်တနည်းကကျတော့ဒီလူတွေကိုယ်တိုင်က responsibly နဲ့
ตรงจัดลาอ๋องโลบ่เนาะโหโกคันอาก้าวลาอ๋องเจเจเจ resilience ဖြစ်လာအောင်လုပ်ပေးရမယ်ဆိုပြီးတော့လည်းပြောကြပါတယ်အဲ့တော့เจเจเจ resilience ဆိုတာကကျတော့เจเจเจ literacy အပြင်ကိုတော့နည်းနည်းလေးတစ်ဆင့်မြင့်သွားတယ်ဘာဖြစ်လို့လဲဆိုတော့ literacy ကတော့အခြေခံအရင်ဒီပြောင်းလုပ်ရရမယ်တို့ရှောင်လုပ်ရရမယ် resilience ကတော့ဒီလိုမျိုး risk ကိုဖြစ်လာမယ်ဆိုလို့ရှိရင်တို့ရည်ရဲ့ဒါဘယ်လိုဖြေရှင်းရမယ်ဆိုတဲ့ အဲ့ဒီ knowledge ရှိတာအဲ့ဒီဟာကဒီဂျစ်တယ်ရီဇီလီယန့်နောက်ပြီးတော့ပြန်မဝီတောင်းရမယ်ဆိုတာသိတာအဲ့ဒါကဒီဂျစ်တယ်ရီဇီလီယန့်ပေါ့နော်အဲ့တော့ဒီဂျစ်တယ်ရီဇီလီယန့်ဟာလည်းဒီဆိုရှယ်မီဒီယာရဲ့ ဒီလောင်းရိုးဆက်တဲ့တဲ့ရှိလုံးဆွဲနေတဲ့လူတွေကိုဒီမှာကျေပြတ်တဲ့ ဟိုဆောင်းဆောင်းလေးတွေကိုသူတို့ဒီထဲမှာရေးပေးထားတာမျိုးနောက်ပြီးစားဆောင်လေးထုတ်လုပ်ပေးထားတာမျိုးသူတို့ကျိုးစီနောက်ပြီးဒီဖန်အော်ဒီယန့်အတွက်ပေါ့နော်ဒီဂျောင်းလေးမှာဂျောင်းမလူငယ်လေးတွေအတွက်ကလေးလားတဲ့စကားနဲ့ရေးပေးတာမျိုးဥမာအားဖြင့်ဆိုလို့ရှိရင်ခုနကကိုမိုင်းပြောတဲ့ဒီဟိုဘယ်လိုပြောမလဲဒီဟိုဒီဟိုနည်းပေါ့နော်ဒီ ဒီလိုမျိုး program တွေက short term တွေ run နေတဲ့အခါပေါ့နော် sustain ဖြစ်အောင်လို့ဆိုလို့ရှိရင် policy change လို့မျိုး advocate လုပ်ဖို့ရင်းနဲ့ national curriculum လို့မျိုးတွေမျိုးလို့တက်ပြီးတော့နိုင်ငံတွေနောက်ပြန်ခါကျတော့ကျမတို့လိုပဲ digital leapfrog ဖြစ်လာတဲ့နိုင်ငံတွေအတွေ့အကြုံတွေကိုယူပြီးတော့ကျမတို့ကလုပ်ရတဲ့ရေးဆွဲတဲ့နေလို့ထင်ပါတယ်ဟုတ်ကဲ့ပါအဲ့ဒီ ကျွန်တော်တို့ကလည်းဒီရှင်းနေမှာကျွန်တော်တို့ဝေါ့ဝေါ့ဝေါ့ပေးစတဲ့အောင်တော့ပါတယ်ဝေါ့ပေးစတာတော့တော့ကျွန်တော်တို့ဒီကျွန်တော်တို့အောက်အင်တာနက်ဇေးရှင်းအတွက်သုံးတဲ့ဖေ့စ်ဘွတ်ပေါ့နော်အဲ့ဒါဆိုရင်ကျွန်တော်တို့ကဒူးစတောင်းစီတော့ကျွန်တော်တို့အကောဒ်ဖို့ကွန်တက်နေရကျွန်တော်တို့လုပ်တာပါတယ်ဝါဆိုရှင်ဒါပတ်စံဖေ့စ်ဘွတ်ပေါ့ဒါဆိုရှင်ဒါအလုပ်လုပ်တော့တော့ဘ
ဟုတ်
ဆိုရှယ်မီဒီယာပလက်ဖောင်းမှာနော်ဖေ့စ်ဘွတ်ကိုတုံးတာများနေကြတာပေါ့အဲ့ဒါလည်းဟိုပေါ့များနေကြလားဆိုတော့ဖွင့်ကြများတယ်ဘာလို့များလဲဆိုတော့ဒီကကဟိုဒီဘက်ရဲ့ဖြစ်တဲ့ဒီဝက်ချက်ကနေဒီပေါ်မှာရှိတယ်ဒီပလက်ဖောင်းပေါ်မှာပဲရှိရှိတော့ဌာနဆိုင်ရာတွေကလည်းဒီဗီဒီယိုပေးဖို့သတင်းချက်လက်တော်တော်ကောင်းဝန်ဆောင်မှုတော်တော်ကောင်းဟိုပေးတဲ့ကံမှာတော့လူရှိရတဲ့ရောက်ပေးရတော
ဟုတ်ပါဘူး။ Messenger လောက်အမြင်တော့ရတယ်။အဲ့တော့ကျိုးဟာဒီ
우리의 work의 커뮤니케이션이 하나 하려고 workplace 환경으로 다 business에 도움을 다 했었다고 빨리 public의 메신저로 한국이 도움이다 시 이번에 이제 이번에 이 business 이런 소화 프로젝트로 메신저 아니네 계속 메신저의 동영이네 나라의 최대 risk 이네를 시작이야 아마 계속 메신저 동영이 그렇게 동영이 아마 구매가 메신저도 별도로 메신저처럼 대반시발 그거처럼 페이지창사로처럼 페이지로 내려오는 리퀘스트 에드미안처럼 시작하려는 리퀘스트 그거는 비즈니스고처럼 ကျိုးပါလေပေါ့เนาะဟိုရှာနာဆက်စစ်နန်ဆက်စစ်တွေလည်းဟာမျိုးရောကျွန်တော်ရန်လုပ်ရတဲ့ဟာမျိုးတွေဖြစ်လာတော့ဟိုတချို့ဟိုစင်ပယ်ပရီဟာမျိုးတွေပေါ့ဟိုအော့ဖစ်စ်တွေအော့ဖစ်ကွန်မြူနီအောင်လို့ဆိုတာမျိုးအဲ့ဒါကတော့ကျွန်တော်တို့ကဒီ ဒီလိုပြရတော့ဘာလို့လုပ်နိုင်လဲဒါပေမဲ့ဟိုတော့လည်းမှာတော့ခုနပြောတဲ့ကလစ်ယူဆာမျိုးတကယ်အော့ဖစ်ရှယ်ဘလူးတစ်တာနဲ့ထွက်သွားခဲ့တယ်ဆိုတာမကောင်းဘူးเนาะအဲ့တော့ကြောင့်ကျွန်တော်တို့နေနေဒီဟာကိုကျွန်တော်အက်ဒမင်စထရေးရှင်းဟောနက်ထရီကိုကျွန်တော်လုပ်ဖို့ဟိုယူရင်းလက်တွေ့ပါတယ်ပြီးရတာကြတော့ဆိုရှင်လူတဦးတယောက်ပဲဟိုဒီဘလော့ဟိုဖူးအော်သော်ရီတီထားတဲ့ဆက်ကျွန်တော်ကပေ
ဒီလိုပါတယ်။မင်းတို့လူမျိုးတွေကိုလိုက်တာ၊ဒီလူပြည်သားတွေကိုလိုက်တာ၊ကိုယ့်ရဲ့ data ကဖောက်တာလို့ရှိရတာပေါ့။
ဒီ information ရှိပြီးတော့ခဏတို့တော့ဆက်ပြီး
ဒီအချက်ဟိုဘီဂျင်စီဝေးမှာဘယ်လိုလဲကိုယ်တိုင်လဲဘယ်လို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 ကိုယ်တ
그래서 그래서 드러누 소다 포로에 누가 포지카이 마저와 아니 신이죠 파고네 그리고 신이라 그래서 신이의 이 꼬나가 꼬마 타고 꼬냐 꼬마 되고 저로 아이 이 두의 신이라 바고 대체 있으면 이제 그럼 신 동냐고 동냐고 마음에 신이 동냐고 마도 마디 마가시 동냐고 마디가 무슨 그리고 무신의 남에네 아니 무신의 남밖에 누가 아마 포지카이 마저와 파고네 이브로마 มาบ่เมนโหตั้วไปแล้วเจอรู้เสร็จซี้แล้วก็แล้วไอ้มาบ่เมนก็ရှင်อูยาตะกูเสร็จซอกป่ะเอ้าคือรู้เอ้าคือรู้ป่ะเราจะเอาสิมาดีมาบ่เมนเนี่ยดอกกระป๋าบ่ไคมาโหบ่ไคมาดิแล้วก็ดิบานเนี่ยบ่บานเนี่ยมาอล่วยกูมาบ่เมนเนี่ยอะโหอะก้องพ่นลงยาไอ้กิษาดิแล้วอะไรอย่างนั้นเสร็จๆไปแล้วดากูเจนเนี่ยบ่ได้หาเจอรู้เสียบ่รู้ว่าโหอสุรีเจอรู้บ่รู้อยู่แล้วกูโหไล่ไปแล้วเจอรู้เสร็จซี้ ชาวเลยตรงนั้นน่ะแต่ว่าคุณน่ะดูยาละกะบ่ไผ่บ่ให้ดอกกุมันนี่แหละโหเลลุยาดอกกุมันนี่แหละลบกุญาโลลบไปได้ครับเออดูโหเช็ดได้กิษาดูเนาะนอกพวกเราจะรู้โหอ่ะบ่โหเช็ดได้กิษาอีกแล้วว่าโหเช็ดหมู่นี่แหละลาดาอยู่รอบพวกเราก็ปรารถนาอยากบอกว่าถ้าดีดูจีเกยยานี่มา อ่าเดี๋ยวเราไปดูเปาะบอลอ่ะตะมี้เปาะบอลอ่ะทุกๆมานี่เปาะบอลอ่ะเออไอ้โหลไอ้โหลหาดูนี่ดิบาเดี๋ยวเราดูอ่ะดิตะลีบ่เนี่ยเดี๋ยวเราดูกูยีบ่โหเออนิดาดูบ่เดี๋ยวเราดูอ่ะเนี่ยเนาะดูอ่ะเดี๋ยวเราดูอ่ะสายยีบ่แท้ๆนี่โหเปียๆอยู่ก้องกันอ่ะเนาะก้องกันได้คราวเดี๋ยวเราดูอ่ะดิพุทธศาสนาอยู่บ่ตัวเราโหสัญญาเราบ่ว่าสัญญาน่ะดิบา เดี๋ยวเราใส่เสร็จแล้วเราก็ใส่ไปอยู่แล้วอยู่ตัวตัวพี่เราว่าเดี๋ยวเราดูเคสเนี่ยพี่ซออ่ะแล้วก็ตะหลอกอ่ะตะหลอกจ้ะเราว่าดีเจ้าเสียชื่อเนี่ยว่าก็เรมูเนี่ยเจ้าว่าไงเนี่ยลูกก็เลยเจ้าว่าไงมีเนี่ยตามนี้ชื่อแกเองเออบลูเนี่ยอ่าซาวด์เบลเซอร์เนี่ยดาวอยู่เนาะไอ้มาเล่นหาแกบ่เราก็ออนไลน์มาวินเลยว่าได้กิษาดูดิ เราเว้ยเป็นคนที่อยากจะติ้งเนี่ยจับเจอตัวกูตามมาแล้วชื่อรู้ตัวเนี่ยจับเจอบ่ารู้อยู่ว่าชื่อรู้ตัวอ่ะตู้ตาดิตู้บ่อยากจะรู้ได้ป่ะเนี่ยจับเจอตัวป่าป้าอยู่แล้วชื่อเลยไม่ผิดตัวนะเพิ่นน่ะจริงๆเอลูกิษาโหนี่มาเราดูดีเทลิโฟนเนี่ยอยู่เราดูอยู่บ่รู้บ่เนี่ยเราดูโหนี่ก็บ่รู้เอ่อกูจะเสียว่ากูโดนเอาเนี่ยเราดูอยู่ดิเราดีงานอยู่แล้วเราอ่ะดีเทลิโฟนนี่มาเราก็ต้องทําสิ จะได้ไม่ใส่ก็พอดูอะไรแบบนี้มาคุณไหนนะตอนนี้พวกเจอรู้ว่าดีใจก็ต้องใส่เนี่ยมาละเจอรู้เบียร์เนี่ยว่าอะไรสุดเลยอาดาเจอรู้โลเลนเจอรู้โลเลนวะโลเลนโลเลนวะเราคุยอะไรทำเพื่อเจอรู้คุณก็จะน่าคุณก็เฟซบุ๊กพิซซ่าโลเลนวะตอนนี้เฟซบุ๊กเนี่ยก็ต้องยืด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 เลยเจอรู้ว่าโลเกะวะใช่ป่ะโลเนี่ยเทียบอยู่เจอรู้ว่าช่วยเจอรู้ว่าอ่า โอ้สอนแล้วก็ไม่มีทางอยู่ถ้าอุ้ยเนี่ยเออที่จอมมีทางอยู่ช่วยอะไรเลยรู้อ่าใช่ป่ะแล้วอภิเษกเนี่ยเอาดูผิดเลยเออไอ้สารเนาะคุณน่ะก็เนาะกูจะไม่เดียวกูจะบอกว่าเนี่ยพี่ผิดแล้วอันนั้นเราจะรู้ว่าตะติอยู่เออเลนาโบก็รอตัวลาเนี่ยเว้ยจะมาเอาคุณมาบาดูอ่ะเออจะโพสต์บาเดียวเราเออจะเราได้กูบอกได้เลยกูบอกถ้าเลยเลยเว้ยอยู่ตรงมั้ย จำนวนเนี่ยมีว่าคือมีอยู่ป่ะถ้าเราดูว่าพิจารณาเนี่ยเอ้ยที่เราจะรู้ว่าดีสุดละเนี่ยวันนี้เราได้ดีอภัยจ้าเราจะรู้ว่าได้เราต้องการเงินเราจีเก็บไปใส่ได้จ้าเราจะรู้ว่าเอ้ยที่ละไอ้จ้าเราพูดว่าลูกเล่นกูว่าประตูเลยสุดเลยมาอาจจะรู้ว่าดอกก็เราได้จ้าเลยไอ้สิ่งนี้ก็อาตัวกูน่ะกูดูน้ำมันเลยกูบ้าอย่างเงี้ยมาบ้าอย่าไปเลยบ้าบ้าเราไม่รู้ไอ้เราไม่รู้กูพิจารณาสิ่งนี้ก่อนนะ ဟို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 
location 블록 시내들에. 그리고 location 디 루디아의 location 띠도 알로 다
nine lo lo ne no nang ngan nao nang ngan da hu ka wae u phrei ne a chou hu toa pi lo lo a yan yi ma thi kai ba u ba phit lo le so lo di lu wa de ke po ma ne a mu phwet tha pi da phit de chaung chano lu wa ye tat phwe ye lo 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 ni ya toa pi lo song san thaw lan da a lo ye tat ni ya sa yin u ma di di ya paw ka chi lo de di ya paw ne chat na phit de di yin ga phit de so di yin u lo chano lu ye tat phwe taw ko chi ba me di chu lo da lo su ni le di isp ni အဲ့ဒီအရင်ကျတော့ကျွန်တော်ရေအောင်ဆက်အောင်အဲ့ဒါအဲ့ဒါတွေဒီကုကနေတယ်လီနောအော်ဂျူအဲကျွန်တော်တို့ကဘာကိုကြီးဟိုပေးနိုင်ပြီတော့နော်ဟိုအဲ့ဒါဒီကုကနိုင်လို့လို့ဆိုတဲ့ဥပဒေကိုဟိုအဲ့အဲ့ချက်တော်လေးကိုလေးကဝင်နေတဲ့ကျွန်တော်ဘာမှမပြောတော့အမေပြောတာကတည်းကကျွန်တော်ဝင်နေပြားတယ်မြားတဲ့ကောင်ပါဖြစ်တယ်အမေလို့ဆိုင်မှာမဟုတ်တာဆိုတော့အမေလေးအပြင်းနဲ့လူကြီးကမြားနိုင်တယ်အ
Okay, please, my dear. General, I think that any other European solution,
ကျွန်တော်ရဲနဲ့ဖြေမလားဒီကျွန်တော်ညနေတစ်ပိုင်းတစ်ပိုင်းကတော့ကျွန်တော်ဒီ schedule ကိုဒီလိုပါကျွန်တော်တို့ကတော့ဟို
ကိုယ်ကကိုယ်စမားရတာဘယ်လိုအပ်နေလဲဘယ်လိုဟာလို့ဘယ်လိုရောက်တာဟုတ်လားအဲအဲ့ဒါကိုဖေးဖို့လို့ဟာပြောဖို့လူတော်ရှိဘူးလို့ဘယ်လိုပေါ့မယ်တော့ပြပြီးတော့ဒီပေါ်ရရဟာစေးတက်စီပေါ့မရှိတက်စီရှိတယ်ကိုယ်ကဘယ်နဲ့ပြရမှာနော်တို့ဗီဇာပါညာချက်ကတော့ပြရပြီပေါ့ဒါပေမဲ့နိုင်ငံခုနေတဲ့ညာပေါ်မှာဝင်ပုံတော့လောက်ပါတော့ဘာမှပြရမရှိဘူးပတ်သက်တဲ့ဒီရဲ့ဝင်စားလို့ပေါ
ကျွန်တော်တို့တရားရုံးဆိုင်မှာကျွန်တော်အဖြေရုံးဖို့ပေါ့နော်ကျွန်တော်ရဲ့ပတ်စနယ်ဟိုဒီတင်ပြချင်ပါတယ်ဒီဇီရိုဘတ်ဂျက်ကိစ္စတော့ကျွန်တော်မောင်းဖြစ်ချင်ကျွန်တော်ဒီဘယ်လိုကူးစိုးတဲ့ကိစ္စကူးစိုးတဲ့ကိစ္စကျွန်တော်တို့ဒီဘယ်ကြီးလဲကစားကြရတဲ့အခါမှာကျွန်တော်ဒီတိကျတဲ့ဌာနကိုလည်းအဲ့လိုဝေချားရရှိရှိတော့ဒီမောင်းဖြစ်တဲ့ရှိလို့ပေါ့နော်ကျွန်တော်တချို့တို့ရင်
ဒီကြေပိုင်းဆိုင်ရာဒီကြေပိုင်းဆိုင်ရာတော့တော့တယ်ပါတော့ပြည့်စုံနေတဲ့အနေထားပေါ့နော်ဒီအဲ့တော့တို့က
Facebook, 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 f a โอเคตรงนั้นเลยมาที่มาโอ้แล้วเนี่ยวันนี้ทําอ่ะโอ้อีสเกมมันเอาเราทําทั้งสองนะตรงที่เจนน่ะไม่อยากรู้เฟซบุ๊กเนี่ยก็ได้เนาะดิโซเชียลมีเดียเนี่ยก็ได้เราต้องอยากเฟซบุ๊กนี่มีอะไรเงี้ยมาทําเฟซบุ๊กอ่ะเราบอกมีชื่อเนี่ยสัมภาษณ์ทางอ่ะเจอเจออะไรอยู่ในไทยมาเฟซบุ๊กเราต้องฟอลล์กับพวกเราค่อยต้องอยากรู้ก็พอสําหรับที่ฟอลล์เวอร์ฟิเคชั่นเนี่ยดูไม่ได้หรอกโอ้ดีเจอะไรดีมาสิ เราติดต่อที่ชาวเราดีมาการ์ดชิมิเนสเราจะเราได้เรื่องดีเกเรตามมองยาวใจเราเห็นว่าภาษาดีนี่ก็ไม่ใช่หรอกไอ้ดอกนั่นก็จะเราเฟซบุ๊กตรงไหนดอกเฟซบุ๊กแคมป์ดีบริเวณชีสัยไอ้ดอกรู้ดีบริเวณยังกูดีไรนะจะเราจะมาในงานการ์ดมีมาในงานเราดีกูช่วยชาวนาไปในงานมั้งเนาะแล้วไปเฟซบุ๊กยังแต่ตอนนี้ชิมดีอยู่จะเราเจอมาในเรื่องดีอ่ะ ก็เลยเดี๋ยวดีเรียนตัวเราเราพูดเลยไอ้กุลีตัวเดียวไม่จ่ายเลยเนี่ยไอ้เราคิดอะไรเฉยๆเนาะถ้าเราเนาะงานนี้เราเที่ยวอย่างเงี้ยเชื่อเราเราเรื่องกุลีเฉลี่ยเราสิ่งที่ไอ้เนี่ยขาดเราบุกไปเนี่ยเราเลยเที่ยวมาแล้วทุกคนเราสู้ยากขนาดไหนดีที่สิ่งที่เราเนี่ยเนาะแต่มันก็การเนี่ยมาสู้ดีกว่าคือมีสักแผนหนึ่งก่อนไปป่ะแล้วมันจะใช่ไหม ที่บอกเราสร้างเชื้อคู่กูเพื่ออะไรภาษาอย่างสุยาเดียกันถ้าสมมติเราปกติเนี่ยเราสุยาเป็นคนสิ่งไรนะที่ใช้มาเราเอาเงินเลยเนี่ยโซเชียลเน็ตมาได้แต่ยาชีวายมาตรงเลยเราบูสต์เลยเราก็สั่งดีแล้วเมื่อเราดูเนี่ยรายละเอียดเราที่ยากอายุเราเป็นเราเส้นเราเลยเราต้องเลือกที่ไหนแต่ว่ามันเป็นสิ่งบางอย่าง ที่เราดีอันดับแรกที่ดีสิว่าดูแลเสียงกระสุนถ้าเราสิบาทเจริญเราต้องเล่นตรงนี้เกี่ยวกับเราเบลล์สั่งเชื่อคู่มีมาเยอะแยะไปชาร์จแล้วส่วนที่ที่การเงินเราประมาณนั้นเราไม่ได้ไหนของโซเชียลว่าไม่ใหญ่ใหญ่สิที่แรกเราดีเนี่ยคนเดียวเราก็ต้องเดินทางเดียวเราก็ต้องทำแล้วเราต้องอุไรต้องไหนดีเนาะทุกอย่างอุไรด้วยเนาะเราไม่รู้จักเราเรียนเลย พอเรียนรู้เรื่องใหม่ถ้าใส่ของเราเกี่ยวกับเรื่องที่เราไม่รู้ไม่รู้ไว้ก็มีอยู่ดีสรุปการเรียนรู้ส่วนที่พิเศษถ้าต้องเรียนเราจะใช้ความรู้แบบยาวกว่ารู้เยอะแยะเพื่อความเป็นดิสการ์ดแบบนี้ทุกอย่างเสียชีวิตเราจะเรียนไปใช้ไหมสรุปแล้วใครรู้ใครอยากไปใช้ไหมต้องมองไฟเลเซอร์เราจะเราไปใช้ไหมยังจะเราเทรนที่การเรียนรู้ที่ว่าเราจะเราอยากมาหลายโอกาสรู้ว่าเราทำอะไรบ้างไหม ใจไปตรงแต่เนี่ยตรงส่วนที่ยาวของภาษาเยอรมันนี่ตัวยีราอิเลวิยีราตัวเลเวอร์ซี่ยันเดอร์แล้วก็สเปเชียลเรซิสต์ยังไม่ใช่โปรเฟสชันที่มาทำอย่างนี้ข้างกับเสียดีไอ้ก็อะไรก็ตัดเดียวที่การเป็นภาษาเยอรมันที่ใช้แล้วก็เลเวอร์ซี่ยังไม่ใช่ในเรื่องนี้เนาะที่เราโอ้ซึ่งมีพิจารณาดีใช่ไหมที่ดีครับครับโอ้มินดีจ้ะ คุณน่าเดี๋ยวถ้าเขาเป็นคนอย่างนี้เขาเนี่ยโดยที่ผู้เรียนเจ้าเนี่ยเราเส้นยืดคู่ที่ไหลจะเราเรียกดิเพนเดนซีคุณรู้ป่ะสูเชียร์ว่าเชื่อเราด้วยคุณน่ะคุณเรียนอะไรคุณเจ้าเราเนี่ยอันนี้แต่กาเดนเนียดูเชียร์เนี่ยผู้ว่าครับไอ้เดนเนียนั่นตัวเดนเนียสาวตัวผู้ว่าที่ดูแลเพียงเจ้าผู้ว่าเราเป็นเดนเซียเป็นผู้เชื่อ ตอนนี้ดูแลเจ้าหน้าที่ไรเนี่ยดิสเนียที่เจ้าหน้าที่ยาเลสเซ่ใจมันโกงเยอะหรือเฟ้นตุ้งที่เนี่ยจะรู้จักมาได้ยังตามนี้เนี่ยช้าแล้วแกจะรู้ว่าเยอะไหมสุดเสียงตัวเราที่กูจะได้ยินคำพูดเนี่ยเพราะเชื่อมันเราเยอะแค่ตัวเวียนเนี่ยด้วยมอเรลตัวนี้ว่าแต่ที่สิ่งที่เราเจอคือยูซาเป็นนักใช้เสียงตัวเองเนี่ยสาวไปรู้จักเรื่องที่มาเวลาท่าแต่ส่วนเจ้าหน้าที่กูเปลี่ยน
ဒီရအားကောင်းတယ်ပြောပြောအားမကောင်းတယ်ပြောပြောရှိတယ်ပြောပြောရှိဘူးတော့ကျွန်တော်ခြံပြောလဲဟုတ်တယ်ခင်ဗျာ။အဲ့ဒါအရင်ကြည့်ကြည့်။အဲ့ဒါဒုက္ခသာပေါ့ဆိုးရရဲ့ အဲ့လိုကြားထိုင်ကျွန်တော်တို့ပြည်သူတွေကိုလိုက်တာဆိုးရတာငါတို့ဒေတာတွေကျွန်တော်တို့ရုံစုံလို့ဆိုတဲ့မစ်အင်တာပရက်ဖြစ်တယ်။ကျွန်တော်ရဲ့ဒေတာကိုခေါ်နေတယ်။ဒါငါတို့အတွက်အချိန်ကြီးကြာရင်ငါတို့ကြိုးအတွက်ငါတို့ဆိုးရရုပ်ပေးတာပါလားဟုတ်တော့ကျွန်တော်တို့ပြည်သူတွေကိုလိုက်တာဒိတ်ပဲဆိုလို့ခေါ်နေလို့ကအဲ့ဥပဒေပေါ်ကိုလည်းကျွန်တော်တို့ပြည်သူတွေကရုံစုံအားလုံးကိုပြီးရင်
ဒီလိုပဲအဲတစ်ခါလာလဲ၆၆ကားဒီတစ်ခါလာလဲ၆၆ကားမယ်ဒါနဲ့ပဲဆွဲနေတယ်တခြားအဲဥပဒေပြင်များမရှိတော့ဘူးဒါဆိုရှိရတော့ရှိပါတယ်အဲဒုတော့လည်းပဲလူတွေဟောပါတော့ဟိုကို
ဒီမှာအကျွန်တော်ဆိုရှယ်မီဒီယာနဲ့ပတ်သက်ပြီးတော့ဟိုကောင်းမွန်တဲ့ဆိုရှယ်ဟိုကိုယုံကြည်ရတဲ့ဘယ်လိုလဲဟိုပရိသတ်ကြီးဆိုတာကျွန်တော်ကတော့ပေါ်စတစ်ဒီနေပါတယ်နိုင်ငံကြီးရဲ့ကျွန်တော်ကောင်းမွန်တဲ့ကောင်းမွန်ကြောင်းနေပြီပေါ့နော်အဲ့တော့ဒီကနေ့မှာအဲ့တော့ဖြစ်လာဆိုရှယ်မီဒီယာနဲ့ဒီစကနေနေမှာဟိုဘယ်လိုအချက်အချက်ပေါ့နော်ရီဖလက်ရှင်ပေါ့နော်အော်ဒီလို
ဒီ online လောကနေအပြင်လောကနေက react လုပ်ပုံချင်းတူတလားလို့မေးကြည့်ပါတယ်။ဒီလိုလေဒီလူကြီးတွေဖြစ်ဖြစ် online လောကနေအပြင်လောကနေက react လုပ်တဲ့ပုံစံချင်းတူပါတယ်။ဘာလို့လဲဆိုတဲ့အခါကျတော့လူတွေကပေါ့နော်ဒီ online ပေါ်ကဒီမမြင်ရတဲ့
天津的民谣，人家现在的民谣也很忙，人家偏忙，人家现在对也挺忙，把表也是方便为方便过嘛，另外就不表在。然后，另外就不表也，另外就不为九种民谣，把偏忙操作起，人家现在没有，一直拿我这种两个方面表，有九种有，方便的九种。然后，他们没。online 嘛嘛就不行了，后来就慢慢去保护啊，后来地上没保护啊，所以，那第一阵子呀，新年的话呢，哎，咱们老的，就马上都新年嘞，俺们地上嘛嘛就马上哦，就说是三天出来的，别在，然后比如哦，今天看啥的新，哎，咱们老的就讲了，这 online 老干的，偏老干的，未来老贡献就大呗，这点就咱们看啥结果，当年贡献就大，哎，咱们老。我呢，第一遍嘛，我父母的感应都是把我失散的感应，我那个爸爸的失散的嘛，哎，其他的国家打电话的时间都比较短，太慢了。OK， 今天晚上我 technically 你呢，你 Facebook 的这些朋友，这些 business 朋友这些啊，这种 information 要 protect 的话，这种也打我嘛。responsibility 要过嘛，第一话是吧？第二个讲，这种你呢，不是 protect 的话，没啥力打的嘛，哎。ผมก็ได้แค่เชื่อเพื่อนก่อนตรงเลย
ဆိုတော့ကျွန်တော်ဘာသာပေါ်ရမှာပေါ့ပေါ်ရမှာပေါ့အဲကျွန်တော်တို့အဓိကဖြစ်နေတဲ့ဆိုင်ပါပြဿနာကြီးကအရင်တော့ချက်တာအဲစက်ကတ်ကြီးဒါလည်းလွယ်လွယ်လေးပါကျွန်တော်တို့ရေချုပ်နိုင်မယ့်နည်းလမ်းမျိုးကျွန်တော်တို့ကရှာလိုက်ရင်ဘာဖြစ်ပါလဲဟိုကျိုးစီးပွားကိုဂျုံတဲ့ဟုဂျုံတဲ့သွားဒီဘုံတွေကျွန်တော်တို့ကဟိုတကယ်ကြီးအများကြီးဖြစ်ရပြီလေပြီးတော့မရဘူး ไม่เอาบ้าหมดเลยโดว่าเนาะไอ้นี้อยู่ไอ้นี้อยู่ဖြစ်တယ်အဲ့မှာအဲ့တွန်းတက်တဲ့တန်းကြောင်းကတို့ပြီးတော့ပါတယ်တို့ကစဉ်းစားတို့ကြိုင်ခေါ်ရအဲ့လိုမျိုးဒီမှာလည်းအရန်ဖြစ်ရပါတယ်ကျွန်တော်နိုင်ငံမှာတခေါင်းတော့မဟုတ်ဖြစ်တခေါင်းတော့မဟုတ်အဲ့မှာတော့ဘယ်တော့ဘက်ကအပေါ်ရနေတယ်အဲ့လိုမျိုးတွေဒါစောစောမှုကတော့ဘာဖြစ်ဘယ်စွဲလို့မှမဆိုတော့မှာမှာလည်းတော်တော်လေးပဲမကန
그런 사람이 그런 것 같아요. 그래서 피해야 할 부분이 되어 있고, 나이도 높고, 우리하고 저게 되라 아마도 좀 약사들 나오지 않으면 우리하고 사이바로 ကျွန်တော်တို့ကျွန်တော်တို့ရဲ့သဘာဝတရားလေးရှိပါတယ်။
online ဆိုတာလေကိုရဲပြတ်ဆိုတော့เนาะမက်ထရစ်ရီလော့လို့မျိုးမှတ်တဲ့အထပ်ပြီးတော့တကယ်ကျွန်တော်တို့လက်တွေဘဝမှာနေပြီးတော့ပို့ပြီးတော့တချို့အားလုံးလေကျွန်တော်တို့မှာရှိရဲ့လာပါတယ်ဘဝကိုလေကျွန်တော်တို့အိတ်ရဲ့အားလုံးဆက်တယ်ဟုတ်တယ်ဒီနေ့ဒီကနေ့လာမယ်စာပေါ့เนาะကျွန်တော်ချက်ကိုရှင်းချပြီးတော့အဲ့ဒါဆိုရင်ခဏကတည်းကအဲ့တော့ဆက်မှာလည်းအရေးကောင်းလေးရှိနိုင်တယ်ဒါဖြစ်ပေါ်မှုလေးရ
ဒါလေးအားလုံးကျွန်တော်တို့ညီညွတ်တဲ့ဖက်ချွန်တိုင်းနဲ့ဘယ်လိုယူလေးကိုအင်အားဖြစ်တယ်တော်တော်ဆွဲနိုင်တယ်အခုဘောအဖြေရှာနိုင်တယ်အဲ့လိုဒီတဲ့ပို့ပြီးတော့ကောင်းကောင်းနဲ့ကျွန်တော်တို့ဒီဖြတ်လန်းဖြစ်ပါလေကျွန်တော်ဆုတောင်းပါတယ်အားလုံးကိုလည်းကျေးဇူးတင်ပါတယ်နိုင်ပါဘူးဒီစီမီယာအားလုံးနဲ့ဒီစီမီယာတင်ပါရှင်ခုနကတော့ကျွန်တော်တို့ဆွေးနွေးပါတဲ့ပထမပိုင်းဆွေးနွေးပွ
ီမှာကျွန်တော်အမှတ်တရတစ်ပုံနဲ့ကတော့တပါရှင ဆိုလေးသွားရင်ဖန်တန်လေးစီမံရေးမော်ဒရေတာကိုအမတ်တရာကုံယူလက်ဆောင်ချိန်ပြည်နေစီစီဖြစ်ပါရှင်ဒါကြောင့်မလို့ဆက်လက်ပြီးတော့ဦးဆောင်ရင်းနဲ့ဆက်သွယ်ရေးဝန်ကြီးဌာနမြန်မြန်တွင်ဝန်ဦးစိုးသိန်းကိုထပ်မံပြီးတော့လေးစားစွာနဲ့ဖိတ်ခေါ်ပါစီရှင်ဒီဦးဆောင်ဂုံယူမှတ်တမ်းလောလက်ခံပြီးဖို့အတွက်ရေးမှူးကြီးညွှန်ဝေကိုဖိတ်ခေါ်ပါရှင် ဆက်လက်ပြီးတော့ဦးမင်းဒေသာညွန့်တင်လက်ခံပေးပါရှင်ဆက်လက်ပြီးတော့ဒေါက်တာဟင်ဂျီဦးတော်ရာလက်ခံပေးပါရှင် ဆက်လက်ပြီးတော့ဦးတင်းနိုင်ထွန်းလက်ခံပေးပါရှင်ဆက်လက်ပြီးတော့ဦးရဲနိုင်ကိုလက်ခံပေးပါရှင် ဒီနေ့ထက်မှရှိရင်ဒီနေ့မှာအားလုံးအမတ်တရားတက်ပုံလေးကူမှဖြစ်ပါရဲ့ရှင်။ဒီရည်ရွယ်ပါရှင်။မှန်လေးရည်။ဆရာချက်လက်ခံပေးပါရှင်။
ဒီနေ့မှာဆွေးနွေးခဲ့တဲ့အပိုင်းနှစ်ပိုင်းရဲ့ပတ်သက်ပြီးတော့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့အချင်းချင်းလေးနဲ့ပြန်လည်ပြီးတော့ဆွေးနွေးပြန်လည်ပြီးတော့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့အချင်းချင်းလေးနဲ့ပြန်လည်ပြီးတော့ဆွေးနွေးပြန်လည်ပြီးတော့ခေါင်းစဉ်နဲ့ပတ်သက်ပြီးတော့ I see that we're going to start in the relation of what's in it.
ဒီမှာကျွန်တော်တို့အများကြီးကျွန်တော်တို့ကကဏ္ဍဆောင်ရဲ့အနေနဲ့ကိုပဲကျွန်တော်တို့အခုလေးလေးကျေရပါတယ်။ဒါကြောင့်အချမ်းမင်းတော်ဒီကိစ္စနဲ့ပတ်သက်ပြီးတော့ကျွန်တော်တို့ကဒီတော့ဆရာတော်နဲ့ပါဝင်ကျွန်တော်တို့ကဒီကတည်းကပြီးတော့ဒီမှာကျွန်တော်ပါရလို့ရပါတယ်ပေါ့နော်။ကျွန်တော်တို့ list ရင်းစောရည်ရဲ့ server တော်ရည်တို့ကမဲ့ဥပဒေဒီဥပဒေမှာပါရဲဆက်ပြီးတော့ list ပါကျွန်တော်တို့ဒီမှာဆက်ပြီးဆွေးနွေးအောင်လည်းအနာမတည်းတော့ပဲပြပြတော့ဆရာနည်းနည်းချင်းရည်ရည်ပြောပါညာဘက်ကပွဲတော်များများဘုန်းတော်တို့ဆွဲလေးတို့ကကြုံရတဲ့ခြေလေးကိုတင်ပြပြီးတော့ဟိုကျွန်တော်ရှင်းဖို့တောင်းဆိုတာများဒီမှာတော့ဘယ်လိုတွေ့ရလဲဆိုလို့ရှိရင်တို့ဆွဲတဲ့သူ demand side မှာကောက်နေတယ်သူ supply side ပေါ့ဒါက supply side မှာကောက်နေတဲ့ခါကျတော့ regulator side ပေါ့ဒီအဲ့ဒီဟာမျိုးနည်းနည်းတောင်းဆိုပေါ့ယူချက်ပြီးတော့ကျွန်တော်တို့ပြောကြသွားတယ်နောက်လူလည်းတစ်ခြားရေးထားတာကျွန်တော်တွေ့ရတယ်အဲ့တော့တို့ကောက်တစ်ချက်ပါအဲ့တော့ဟိုတရားချင်းနေတော့ကျွန်တော်ဟိုအကုန်အသေးစိတ်တော့မပြောတော့ဘူးဒါပေမဲ့ကျွန်တော်နေနေဟိုအရေးသိကြည့်ပြီးတော့ကျွန်တော်လည်းမှတ်သားသားရှိတဲ့ဟာလေးတွေကိုကျွန်တော်နည်းနည်း just လေးပြန်ပြောပြရတော့ဘာမကွန်ရက်တဲ့သူပြောသွားတာကသူကသူ့ရဲ့တရားချင်းသုံးတဲ့ပုံစံမျိုးလည်းသူပြောပါတယ်နောက်ခုကသူကတော့ကြည့်ရတာအသက်တော်ကြီးနေတယ်သူကဝိအနိုင်ကျုပ်တယ်ဟိုလေအဲ့တော့အပျက်စီးနေအနိုင်ကျုပ်တယ်ဟိုလေပြောတော့ယုံဘူးလို့သူပြောပါတယ်အဲ့တော့ဆိုတာက Facebook ပေါ်ပေါ့နော်အဲ့ဒါလည်းမှန်တာတစ်ခုပါနောက်တစ်ခုကဒီကျွန်တော်တို့ဒီ social media ကိုတုံးနေဆိုတာ engage လုပ်ဖို့ပေါ့နော်အဲ့တော့ကျွန်တော်တို့တွေ့ရတာကစကားဝိုင်းမှာပြောရင်းနဲ့ဒီ marketing သွားတာအားလုံးတစားစီကောက်လိုက်ရောဦးညာတဲ့သူပြောတာက Facebook ကိုလည်းမှလုပ်ကြည့်လို့မရဘူးအဲ့ဒါကြောင့်သူကတချို့ဟာကိုတခြား social media ပေါ်တယ်ဝင်ချပေါ်တယ်ရောပါတယ်ဘာကြောင့်လဲဆိုတော့သူကသူ့ related လို့လို့မကောင်းဘူးပေါ့နော်ဒီဟာပဲချင်းပြောက်သွားမှလည်းမသိဘူးပေါ့အဲ့တော့ကျွန်တော်စကားပြောကြောက်ကြချင်ပါလားဥပမာကျွန်တော်ပြည်ဆိုလို့ရှိရင်စနေနေ့တော်ကဒီ Facebook လုပ်နေတယ်ဆိုတော့ဖွင့်ထားမယ်ဒီ73ကိလို့ညာပြီးလုပ်ပြရတယ်74ကိလို့လုံးဝမလုံးတော့ဘာလို့မလုံးလဲလို့ပြီးတဲ့အခါကျတော့ဒါကဥမင်းကြီးရဲ့တက်ကြီးတဲ့လူတွေတော့တာတယ်သူတို့မလုံးသူတို့ပွဲစီလုံးဝမလုံးတော့ဘူးလေဆိုတော့ကျွန်တော် engage လုပ် next generation engage လုပ် Facebook မဟုတ်တော့ဘူးဒါနောက်ထပ်တွေ့ရမယ်ချက်ကျက်ပြဲပေါ့နော်တကယ်လို့ user ကိုလည်းငါဒါကိုတော့ညံ့ပြသွားပြီပေါ့နော်ဒါအများနောက် generation ရဲ့ trend ပေါ့နော်တခါ Facebook ကိုကျွန်တော်ဟိုပါပေါ့လေအဟိုဟာဆရာနဲ့ပြောရင် 21st ဟို lesson for the first and the size ရဟို Israel size ရရန်တန်ကြည့်ပါလေသူကဟို AI အကြောင်းကိုရေးထားတာတကယ် futuristic အနေနဲ့ကိုသူကရေးထားတာပြပါတော့ကျွန်တော်တော့တော်တော်ကြီးတကယ်ဒီဟိုပါပေါ့ဟို social media group ပါညာချင်ပါလေခါမီယာလို့ခေါ်ပါလေဒါပေမဲ့တကယ်ကြီးကသူ့ကိုအောင်ကြည့်လိုက်တဲ့ခါကျတော့ तू ကမိုဘိုင်းဖုန်းမသုံးဘူးဆရာပြောသွားတဲ့အချိန်မှာပါတယ်။နောက် तू ကဆိုရှယ်မီဒီယာလုံးဝမသုံးဘူး။မိုဘိုင်းဖုန်းမသုံးဘူး။ဆိုစမတ်ဖုန်းမသုံးဘူးဆိုတာကြီးရတယ်။ဆိုရှယ်မီဒီယာလုံးဝမသုံးဘူး။ဆိုရှယ်မီဒီယာမသုံးဆိုတာကဘာမှ desktop မှာမသုံးဘူး तू က။ပြက်တယ် तू က။ဒါနဲ့အဲ့အဖိုးကြီးပုံပြ50ကွန်ပျူတာမှာ9070မှာ तू က तू ကမူးရပုံကိုဖြစ်ပါတယ်။ပြီးတော့ကျွန်တော်ဆိုတာဒီ Facebook တို့ social media တို့ကို link ပဲနဲ့ approach အဲ့ဒီကိုလည်းတကယ်ဒီစလုပ်မယ်ပေါ့။အဲ့တော့ကိုယ်စားရန်ရံသူရဲ့တပြောဟိုဟောမှမူပြီးတော့ဒီခုလေးကို rely လုပ်လို့ရအောင်ကျွန်တော်ဖြစ်နေတာက Facebook ကဘာကြောင့်ဟောမှုမဖြစ်စေခဲ့ဘောဖြစ်နေပြီ။သူတို့လည်းလက်တွေ့မှာအဲ့အငြင်းများနေတယ်ပေါ့။ဒီခုလေးရက်တည်လို့မရအောင်ဒါဝန်ရမ်းရက်တော့ပြော။ဒါတကယ်ဖြစ်နေတာတချို့ generation တွေကဒါကိုမသုံးဘူး။သူတို့ကလည်းဒီစလုပ်လဲဆိုတော့နောက်ထပ်အရေးကြီးတာကဒီ Facebook ဒီ social media ပေါ်မှာတိတ်တာ rely လုပ်တဲ့အခါကျတော့ကျန်နေတာကိုယ်နဲ့ချင်းပြတာရှိတယ်။သို့မဟုတ်အဖွဲ့အစည်းကခဏဆွေးနွေးရတဲ့ပုံစံတွေလည်းပါလာကြတယ်ဒီဟိုဝင်ဆွေးနွေးရတာစိတ်ကူလာတယ်။ကျွန်တော်တို့ control အောင်မရှိဘူး။ဆရာမင်းဒီစားဆိုလည်းပြင်းပြထန်ထန်ပြောတယ်။ကြောက်ဆရာပြေကောင်းတယ်။ကျွန်တော်တို့လက်ထက်မှာလုံးဝမရှိဘူး။ကျွန်တော်တို့ဥပဒေထဲမှာမရှိဘူး။အဲ့ဒီခါမှာသူတို့ကလည်းကျွန်တော်တို့ညင်ပြတယ်။ညင်ပြတာမျိုးစုံတော့သုံးနေတော့ညင်ပြတာ။ဟိုဟာက supplier ကကျွန်တော်တို့ညင်ပြတာ။ bank လောက်လိုက်မှာ session လောက်လိုက်မှာအဲ့လိုမျိုးဖြစ်လာတော့နော်။အဲ့တော့အဲ့တော့အခုမိဘဝတစ်ခုထွက်လာတာအဲ့ဒါကိုကြောက်ရတဲ့ကြောက်အခုဒီမှာမှတကယ်တကယ်အခုဟိုဟာ trade war ဖြစ်လာပြီပိုတိတာပါပဲကျွန်တော် ICT လောကမှာပြည်ရဲ့နာမည်လာပဲပြော ecosystem တစ်ခုဖြစ်တော့ ICT ecosystem က China ecosystem နဲ့ non China ဒါငိုတဲ့ကြိုးပြောနေတာဒါနဲ့အခုဆိုတာအများကြီးဆက်လာဖြစ်လာတော့မဟုတ်ဘူးနော်အဲ့လိုကြည့်တော့ပြောရတဲ့ရှိတာ China က Facebook လုံးဝမတုံးဘူးဟိုလည်းသွားတယ်တော်ဝင်ချက်လည်းသွားတယ်ဟုတ်လားအဲ့လိုသွားလို့ဆိုတော့အဲ့တော့ချမ်းသာမလို့ပဲနိုင်ငံကြီးလို့ပဲမဟုတ်ပါဘူးညာအခုကျွန်တော်တို့ထိုင်ဝမ်ကနိုင်ငံတကာလေးပါဒါနဲ့သူက Facebook သုံးတာမပိတ်ပါဘူးတို့ပြင်တယ်တို့ရဲ့ဒီ government သုံးမှုဆို social media သက်သက်ထားလိုက်ပါအဲ့တော့ဒီမှာလည်းတချို့ပုံကိုလေးမျိုး
ကျွန်တော်ကနောက်ဗာဆက်လို့မလဲဆိုတော့ကျွန်တော်ထင်တယ်နောက်ဆက်မနာကြလို့ရှိရင်တော့ဒီ Facebook Social Media National Social Media တက်တာထားတယ်ကွာအဲ့ဒါဆိုဒီပေါ်မှာတက်တဲ့နေရာကျွန်တော်စိတ်ချပါတယ်တက်တဲ့လုံးသွားပြီးတော့အကန့်လို့ရတယ်တကယ်ဖေ့စ်ဘွတ်ချက်လေးစုပြတာလို့လူများတော့ပေါ့နော်နောက်ကဒီပေါ်မှာကျွန်တော ရဲ့ ဟုတ်ပါတော့ကျန်တဲ့ဒီကုန်းကြီးပေါ့ချင်းကြီးပေါ့ဖေ့စ်ဘွတ်လုံးဝပြန်လာနာပြင်ပါရှိမနေအမေပါမဖြစ်ဘူးလေကိုမပိတ်တဲ့သူပိတ်ပါရှိမနေဟုတ်ကဲ့ဘွားပိတ်တာရှိတယ်ကိုမပိတ်တာရှိကိုလူရံပိတ်ရတာရှိခွန်းရံကြတယ်ရှင်မတော့ဘာလို့ကြောက်တယ်ပေါ့နော်အဲ့ဒါကဒီကုန်းကြီးကျွန်တော်ဖြေဖို့ကြိုးစားကြည့်ရတာပေါ့ဗျာဟိုရတဲ့မှာလေးပါဗျာအကျွန်တော်ကျွန်တော်ကပြောချင်တာ social media က social လို့ပြောရတဲ့အတွက်ကြောင့်ကျွန်တော်ကဟိုလူမှုလို့ကိုယ်ရဲ့ပြောရင်းနဲ့တကယ်ကပစ္စတန်လေးရောက်တာပေါ်လစ်တစ်လေးရောက်တာအဲ့တော့ကျွန်တော်ကတော့ကျွန်တော်ရဲ့ပထမဦးပြောတာလေးပဲပြောရရအခု WeChat ကတကယ်ဆိုရှယ်အားကြီးလို့ဆိုတော့အရန်ကုန်ရဲ့ကျူးကျော်လာတာ WeChat က social မကတော့ခုန $0 ဆိုတဲ့ဒီစာမျိုးကြီး WeChat ပေးနေပေးနေတယ်အခု Facebook ကလိမ္မာလာတော့တယ်ဆိုတော့တကယ်နဲ့ financial sector ကိုရောက်သွားပါတယ်နော်အဲ့တော့ကြောက်စရာလေးတော့အများကြီးတစ်ခါ ကျွန်တော်တို့ဟိုပြောသလိုဟို leapfrogging opportunity ကျွန်တော်တို့ကြံခဲ့တာလေးပေါ့အဲ့ဒီပုံမှာ digital economy သွားဖို့အတွက်ကျွန်တော်တို့မှာနောက်ထပ် chance တစ်ခု opportunity တစ်ခုဖြစ်နိုင်ပါတယ်ခင်ဗျာအဲ့ဒီ opportunity ရဖို့အတွက်ကျွန်တော်တို့ဆယ်တန်းလည်းမလိုကျွန်တော်တို့တကယ် TikTok ဖြစ်တဲ့ technology safety ဖြစ်တဲ့အဖွဲ့နည်းနည်းနဲ့ regulation နဲ့အဲ့တော့ဘာလို့လဲဆိုရင်ကျွန်တော် digital financial services တို့နည်းနည်းစံလာလေးပေါ်နိုင်ပြီးတော့ ကျွန်တော်တို့နောက်ထပ်ကွန်ပြန်ကျော်သွားနိုင်တဲ့အချက်ကိုလည်းသူရမယ်လို့ကျွန်တော်ထင်ပါတယ်။အဲ့တော့ကျွန်တော်တို့နောက်ထပ်ဆက်သွားဖို့စဉ်းစားနေရတဲ့နောက်ထပ်ဆက်သွားနိုင်တဲ့ဆက်မနာစီးရီးလေးကိုကျွန်တော်စဉ်းစားနေရပြောတော့ပါမယ်ကျေးဇူးတင်ပါတယ်။ဟုတ်ပါရှင့်။ကျွန်တော်မြောက်ပြောသွားတော့ဟိုပြေဆုံးပါတယ်။အဲကျွန်တော်တခုပေါ့ကျွန်တော်တို့ဒီရေးမှာတခုကျွန်တော်တို့ဒီတစ်ရက်ကျ
regulation by qualifying the angle and now industry ပေါ့နော် model တွေနဲ့ review ကျေလို့တင်ပါတယ်အဲတို့ရဲ့ industry ရဲ့လောက်ဆောင်မှုလောက်ခလာတို့ဥပဒေ law enforcement legal ပေါ့နော်နောက် technical အဲကျွန်တော်တွေ့တာပါလဲဆိုတော့ကျွန်တော်တို့တကယ်ခုန social media ရဲ့ရေးထားပေါ့ပြီးပို့ကောင်းတဲ့ဟာကိုဖြစ်ဖို့ဆိုရင်ကျွန်တော်ထင်တယ်ဒီအားလုံးဒီပူပေါင်းပါဝင်တဲ့ framework တစ်ခုပေါ့နော်အဲတော့ advocacy တွေလည်းကျွန်တော်တို့ပညာပေးဖို့တွေလည်းလုပ်ရမယ်အဲ့ဒီဘက်ကလည်းမြန်မာတဲ့ဥပဒေနဲ့ဥပဒေကိုတည်ရောက်မှုတက်ကလည်း enforcement ပေါ့နော်ဒီဟာတွေတဲ့ framework တွေလည်းကျွန်တော်တို့ရှိဖို့လိုလာမယ်အဲ့ဒါပြင်ကျွန်တော်တို့ခန္ဓာကိုယ်တွေဆိုလို့ဒီခန္ဓာကိုယ်ဒီ technical ဉာဏ်လေးကျွန်တော်တို့ကကျွန်တော်တို့က technology တွေကိုတကယ်အထောက်ချပြီးတော့ဒီ technical ရ competence ပေါ့နော် competence ရောရှိတဲ့ဟာမျိုးလေဒီကိုယ်သုံးစား user level ရောနောက်ပြီးဌာနတွေမှာရှိတဲ့ပညာရှင်တွေရဲ့ level ရော security နဲ့ပတ်သက်ရေးထား level ရော technical capability တွေကျွန်တော်တို့တည်တယ်အဲ့လိုမျိုးကျွန်တော်တို့ဒီချက်ချ framework တစ်ခုနဲ့ဒီနိုင်ငံရဲ့ဒီအနာဂတ်မှာပေါ့နော်ဒီဟာကိုသွားမယ်ဆိုရင်ကျွန်တော်ထင်တယ်လူတွေပါလာမှာပဲပုံပြီးပုံကောင်းမွန်တဲ့ environment တစ်ခုကိုတခြားလို့ရမယ်ပေါ့နော်အဲ့တော့အကျိုးအပိုင်းလေးတွေမှာကျွန်တော်ရဲ့ observation နဲ့ဆိုကျွန်တော်မြန်မာလိုရှာလုပ်ခဲ့တဲ့ဟာကျွန်တော်ထင်တယ်2015နဲ့နော်ဆရာကျွန်တော်ဇာတ်ပုံမှာ social media ပေါ်လာတဲ့ရှိတဲ့နောက်ဒီအင်တာနက်မှာလောက်တဲ့ရှိတယ်ဆိုတော့တက်လာနေရတော့မပြူကြတော့ဘူးဒါနဲ့ကျွန်တော်တွေ့တာလူရဲ့ engagement ပေါ့ကြောက်တဲ့ပြောင်းတဲ့ပြောဆိုတဲ့ engagement ကိုရှိလာတယ်အဖြေပေါ်ပေါ်ဖြေရှာမှုတွေရှိလာတယ်အခုဆိုရင်ပတ်တော်ပေါ်တော့ original level ဆိုတော့ advocacy တွေကျွန်တော်တောက်လျှောက်ဒီပညာပေးမှုတွေလုပ်လာတယ်ပညာရွက်တွေလုပ်လာတယ်ကျွန်တော်ထင်တယ်ဒီပြောင်းနေတယ်ဒီလူတွေရဲ့အလေးထားတွေပြောင်းနေတယ်အဲ့တော့ social media ပေါ်ပါလေကျွန်တော်ထင်တယ်ဒီကောင်းတဲ့ behavior ပြောင်းမှုတွေဖြစ်လာပါတယ်အဲ့တော့ကျွန်တော်ထင်တယ်အရေးကြီးဆုံးချက်တစ်ခုကဘာလဲဆိုတော့ကျွန်တော်တို့သဘောပေါက်ဖို့ကကျွန်တော်ဒီဟာကကျွန်တော်တို့ try လုပ်ဆောင်ပါကျွန်တော်တို့ဆုံးဖြတ်ပြဿနာကျွန်တော်တို့တွေဖြစ်နေတာမဟုတ်ဘူးဒါကဘာလို့ဖြစ်နေလဲလဲတော့နော်နိုင်ငံကြီးတွေမှာလည်းဖြစ်နေတယ်ဗျာသူတို့ကလည်းသူတို့ပြီးတော့မှပဲဒီထွန်လိုက်တဲ့ဟာဝေးထုတ်လိုက်တဲ့ဟာကမော်စတာဟာတရေဘလူးကြီးလားဟာချင်းတိတ်လားဘာလားမသိဘူးအဲ့လိုဖြစ်ဖြစ်လုံးလုံးနေတဲ့ဒီ business တွေဖြစ်လာတာအဲ့တော့သူတို့ကလည်းဒါတွေနဲ့ပတ်သက်ပြီးတော့နိုင်ငံကမှလည်းရှိသူတို့ရှိနေဖြစ်တယ်ကျွန်တော်တို့ only ကျွန်တော်တို့နိုင်ငံမှာဖြစ်တာမဟုတ်ဘူးဒါပေမဲ့ကျွန်တော်တို့ရှိမှာဖြစ်တဲ့ impact ကပိုခံရတယ်ဘာကြောင့်လဲဆိုတော့ခဏလေးတို့တို့ကတို့နိုင်ငံမှာတို့ဥရိအစိုးရ presidency ကပို့ပြီးတော့ဒီ industry ပေါ်မှာတရားမှုရှိတယ်လိုရရင်ခေါ်ပြီးတော့ဟာတို့ရဲ့တွတ်တော်မှာခေါ်ပြီးကြားနာမှုရှိတယ်တို့ကဥရိရတို့တွေကိုကြားဆွဲမှုရှိတယ်တို့တွေဆို file တွေကပြန်ထမ်းမျိုးတွေပေါ့နော်အဲ့တော့အစိုးရနဲ့ဒီ regulator နဲ့ခဏဒီဒါတွေရဲ့ဂျာမှာပေါ့နော်ဒီဒုစောင့်နေတဲ့အခါက
ကိုကိုချောင်းပေါ်တာပေါ့နော်ဒါလူတိုင်းကျွန်တော်တိုင်းကတူကြတော့အဲ့လိုလည်းသူချင်းပေးရမှာမဟုတ်အဲ့မှာကျွန်တော်ရဲ့အဓိကရှင်းလဲကအားရဖြစ်တာကျွန်တော်တကယ်ဖြစ်နေလူရတာကြီးနေတယ်လူရတာလေးဖြစ်တဲ့ဟာကိုစောင့်လို့နေတယ်ရေမှုကြီးရတာအဓိကလည်းအင်ရပြောတာပေါ့သူဆိုရင်ကဟိုများတယ်ဒီနေ့တွေမှာကတော့ဒါရောက်မှဆယ်ယောက်ဒီနေ့တွေကိုလာတာနေကြတတိယတစ်ခါလေးဟိုများလာမယ် ဒါပေမဲ့ဒီကနေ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 ့ဒီ
ဒီလိုမျိုးပါတယ်။ဘာကိတလေးရှိတယ်မှာကျတော့ပရမတီတလာရင်တော့သူကမြို့ပါဘောစီရှိတယ်မြို့ပါဘူးရှိတယ်။ဒါတို့ချပါကြာရောက်ခဲ့တယ်လို့။မရှိဘူးဆိုတော့သူကမရှိဘူးဆိုတော့မြို့ဒီတိုင်းအဲ့ပေါ်ပါတော့ဘာလို့ပြောရလဲဆိုတော့ကျွန်တော်ကဥရိတာရှိတယ်ပြီးတော့ဘွာတာရှိတယ်ဘွာတာတိုင်းကျတဲ့ရှိတယ်အဲ့ဒါကျွန်တော်တို့ချမှတ်ထားတဲ့ဒုဝေတုံကျွန်တော်တို့ရဲ့ ဒီတက်ကနိုလော်ဂျီအင်နိုဗေးရှင်းရှိတဲ့ねကျွန်တော်မြင်တာတစ်ခါဘူးတောင်းနေပြောရတဲ့ဟာဆိုရင်ကျွန်တော်တို့ဒီခြေအကောင်းကြီးရကျွန်တော်တို့အတွက်အများကြီးအပေါ်ချင်ဖြစ်နိုင်တယ်။ဘာလို့ဆိုတော့ကျွန်တော်တို့နိုင်ငံအနေနဲ့ပေါ့နော်ဒီခြေတော်အရှာပါတယ်ကျွန်တော်တို့ကျွန်တော်မထက်ကတော့ဆက်နေတောက်ကိုပြောလာပါတယ်ကျွန်တော်တို့ခြေလေးနဲ့တောက်ကကြံနေတာကျွန်တော်တို့တက်ခုတက်များလို့ပဲပေါ့နော်ကျွန်တ
ကျွန်တော်တို့ကအကျူကေးရှင်းဘယ်လိုလုပ်လို့သုံးသပ်သူကိုယ်တိုင်ကဒီဟာကိုလိုက်နာဆောင်ရမှာလေ။ဒီမနေ့ကပြောကားမှာအများမောင်းတော့ထိခဲ့မှုများတယ်။သို့တော့ကားမှာဆေးဖြူအစီအစဉ်လုံးတက်ထားပြီကြာ။အဲ့ဒါဘရိတ်တွေအဲ့ဒါအရင်အားလုံးကဆင်းသစ်ပါဒါတွေကိုကြီးကြီးစုစုကိုသူတောင်းအောင်ရှိတယ်။နောက်ကပတ်တက်ရမယ်။ဘာဖြစ်ကြသို့တော့ပတ်ဖို့လိုတာပေါ့နော်။ခုနကပြောတဲ့ကျူကေးရှင်း
လုပ်ပြီးတော့ဒီလူတွေတုံးဆက်ပြီးတွေကိုယ်တိုင်ကညာကိုလိုက်လာဆောင်ရင်ပါပဲ။ပြည့်စုံတဲ့လူတွေစိတ်ချရတဲ့လူဖြစ်ဖို့ကျွန်တော်ကလာပဲပြောပြလာပဲမကင်းတဲ့မလိုဝဲထင်တာထက်တာတုံးဆက်သူကိုယ်တိုင်ကသူတို့ဆောင်မယ်လို့ဘယ်လိုဆိုရတော့ဒီခက်ခဲကြတော့ရှိတယ်ပါတယ်ကျွန်တော်လည်းတော့ဆက်လုပ်နေတဲ့အကြောင်းရိုးရိုးတင်ကြတယ်နောက်တစ်ခုကတော့အာဒီမွေးနဲ့ပြန်ပြန်လာရှိတယ်ဒါ
ဒီကိုအချက်လက်ရယူမှုတွေရှားဖို့မှုတွေမှာတန်းတက်ချက်ရှိတယ်။ဒီဘက်မှာလည်းဆက်တွေ့ဦးတွေမှာကြတော့လည်းတခါဟိုကျွန်တော်တို့ကဖွင့်တွေ့ဦးပုံမှန်ဆန်ကားအောင်ဦးဆန်ကားရဒီနိုင်ငံတော်ရိုးရိုးရဲ့တရားဥပဒေစိုးမိုးတွေထိခိုက်နေတဲ့ကိစ္စဒီမှာကျွန်တော်တို့ကဖွင့်ရှိဖို့တောင်းပန်နေတယ်ဆိုကြ။အမေဦးတွေကိုဆန်ကားမှာပါပြီးသားပဲ။သို့တော့ဒါဆိုတော့ဖွင့်ရလိုက်တာအပေါ်ကြီးတရားကို
ဒီကနေ့ကျွန်တော်တို့ဘာလဲအဲဒီကဘာလဲပုံမှန်တရားနဲ့တရားနားလည်မှုတွေပေါ့နော်အဲဒါနဲ့ပတ်သက်ပြီးတော့လည်းတစ်ဖက်မှာဒါကျွန်တော်တို့လည်းဒီနိုင်ငံတွေမှာသွားလာဆွေးနွေးတဲ့ခါမှာလည်းဒါစက်ကူရီနဲ့ပရိုက်ဗစီတာအများကြီးတော့ကွန်ဖလစ်ဖြစ်ဖြစ်ဒီသူတို့ပြောတဲ့အခါဆွေးနွေးတာစက်ကူရီဒီနိုင်ငံစက်ကူရီနဲ့ဆက်လာလို့ရှိရင်တော့ပရိုက်ဗစီတာဘက်စီမှာပဲရှိတယ်ပေါ့နော်ဘ
Gracias.